September. ကျွန်တော်ရောက်တဲ့အချိန်မှာအာသာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘောဆိုအမိုင်းကွက်လုပ်နေရအာသာကိုကျွန်တော်အဲမေးကြည့်ပါတယ်ဘယ်မှာလုပ်နေမှာမနေကြပါဘူးဘာဖြစ်လို့မနေကြဘူးလဲဒီမှာအခုနေကောက်တဲ့ပြည်သူတွေလူတွေမှာတက်လာတယ်ဒီမှာကျွန်တော်ဘောလုံးပွဲပဲကြည့်ပါဦးနော်တပတ်ပလာနဲ့တောင်မှပို့ပြီးတော့အင်အားများပါလေတိုင်းရင်းသားများရဲ့တော့ဒီရုံမှုနော်ကျွန်တော်တို့မျိုးနယ်ကို
ဘုရားကျွန်တော်တို့ဘုရားကျေးဇူးတင်ကြပါတယ်။အာဝဇာသမားကြောင့်နေလေဒီနေ့ကတည်းကဆွေတို့တင်မှာဘောလုံးပြန်ပွဲမှာကျွန်တော်တို့အာဝဇာစိတ်ဓာတ်အဖြစ်နဲ့အရှင်ပင်သွားကြပါ။နော်ကျွန်တော်တို့ဘောလုံးတင်းတဲ့ဟာနော်တူးချင်းတယောက်ကောင်းတယ်လေကျွန်တော်တို့မရပါဘူး။ အားလုံးအသိဉာဏ်ရှိလို့ညောင်ပူရှိမှရောက်မှာဖြစ်ပါတယ်။ဒီနေ့ကတပည့်တော်လည်းကျွန်တော်တို့လမ်းပွဲမြို့နယ်အတွက်ကျွန်တော်တို့ကရင်ပြည်နယ်အတွက်ကျွန်တော်တို့နိုင်ငံတော်အတွက်အောက်ဆောင်သမားကောင်းတွေမွေးတို့ပေးရင်ပါစေလို့သူမကတိုင်းရဲ့ဘက်ကဒီကိုထုတ်ပါတယ်။